ပါတယ်ရှင်ကျွန်တော်တို့ရဲ့ပြည်သူတွေပြည်သူ့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဖြစ်တဲ့ဦးဖြိုးမင်းသက်ရဲ့လှုပ်ဆောင်ချက်တွေပေါ်မှာပြည်သူတွေဘယ်လိုမြင်ကြတယ်လဲဆိုတာကိုမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် ဒီနေရာကြီးကတကယ်နိုင်ငံခေါင်းဆောင်ခေါင်းတယောက်လို့ကျွန်တော်ကလည်းမြင်အောင်ပါအမြင်နဲ့ပုံမှန်လည်းကျွန်တော်မတူခေါင်းဆောင်တယောက်ဖြစ်တယ်ဖောက်တယောက်ဖြစ်တယ်ဦးစီးခေါင်းတယောက်ဖြစ်တယ်အဲ့တော့ဦးစီးတယောက်ဖြစ်တယ်လို့မြင်နေလို့လည်းရှိပါမမြင်နဲ့လို့လည်းရှိပါဒါမှကျွန်တော်တူရဲ personal အရာဆိုတော့ကျွန်တော်ကတော့မဖြစ်သေးဘူးလို့ပဲမြင်တယ်ဒီဦးဖြိုးမင်းသိန်းက ကိုတို့တင်ခဲ့တဲ့အစိုးရရဲ့ဝန်ကြီးချုပ်ပဲအဲ့တော့ရန်ကုန်တိုင်းရဲ့ဖခင်လို့သူပြောတာဒါလက်ခံပေါ့ဒါပေမဲ့ဖခင်ဆိုတဲ့နေရာမှာနှစ်မျိုးရှိရလေစိုးတဲ့ဖခင်နဲ့ကောင်းတဲ့ဖခင်ဆိုတာကတော့ဒါသာသမီတွေပုံမှန်မျိုးတည်တယ်သာသမီတွေလက်ခံတာပုံမှန်မျိုးတည်တယ်ဘယ်နေရာမှာဖြစ်ဖြစ်ဖခင်နဲ့တူတော့အဖေဖြစ်မယ်ဆိုရင်တော့တို့ဝန်ကြီးကလည်းတို့တိုင်းရဲ့ဖခင်ဖြစ
Kaunyin Bekani, the Tuga, don't know the time, time to cool, ain't the end of the water, ain't the end yet. I was using a Juban song and measure and net divani, don't sweat water, lose you sorry. A dream you see, are it. ကောင်းနေနေပို့အဲ့လိုသူပြောချင်တဲ့အတိုင်းထွက်သွားတယ်ချင်တယ်မင်းကျွန်တော်တော့ကျွန်တော်ဒီပြီးသားလည်းမတင်သေးပါဘူးကျွန်တော်ကနှစ်ပိုင်းခွဲပြောပါမယ်ကြာဟိုလုံးဝဟိုအမိုင်းမဖြစ်မှာဆိုလို့ဘာမှမလုပ်ဟိုဘယ်စီဘယ်ဝယ်ရောက်နေမှာတော့မသိတယ်ဝင်ကြီးကျုပ်ဒီဝင်ကြီးရဲ့အမကြီးအဲ့လိုဘာမှမလုပ်တဲ့လူကလည်း ကျွန်တော်အနေနဲ့အဲ့ပုံမှာလည်းကျွန်တော်ဗိုတင်မလုပ်ဘူးလုပ်တော့လုပ်တယ်ဒါပေမဲ့တော်တော်လေးရွေးဆိုရင်ဗိုတင်မလုပ်ဘူးဘူးဖြိုးမင်းသိန်းတယောက်တည်းပါစင်နေရပြောပါဆိုရင်တော့တော့လုပ်တယ်ဒါပေမဲ့လွဲလာလေရှိတယ်ဒါပေမဲ့ကိစ္စတစ်ခုကျွန်တော်လုပ်မယ်ဆိုရင် cipher တွေကျွန်တော်အကုန်သုံးသိမ်းသုံးရမယ်အဲ့လိုမျိုးတွေရှိတော့အဲ့တော့အခုကကျွန်တော်ဟိုကလေးတယောက်လိုပဲလမ်းဘေးဟိုတာမန်သူလိုကိုလိုလူတယောက်လိုပဲဟာလားခဏနေလုံမယ်ခဏနေ ဘယ်လိုချက်တွေကြောင့်သူမှလုတ်ချင်းသိရှိတယ်ဒါပေမဲ့မူဝါဒတွေကမခိုင်ပါဘူးသူတို့ဆိုရင်အစိုးရအဖွဲ့လေသူတို့အများကြီးလုတ်တတ်မှာပေါ့ပလန်A ပလန်B ပလန်C ပေါ့ဟိုကပလန်A မအောင်မြင်ဘူးဆိုရင်ပလန်B ကလာမယ်အခုကပလန်A တစ်ခုတည်းနဲ့သွားပြီးတော့မအောင်မြင်တော့ရေစုံပြောပေါ့အားမရတာအားရတာနှစ်ခုတော့ရှိတယ်ပေါ့ဘာလို့သူတို့ကအားမရကကုန်းတာကျွန်တော်ပြောခဲ့သလိုလမ်းမသေးသေးကိစ္စညာသေးတဲ့
ောင်းတော့တက်တော့စီရတော့ကျွန်တော်လုံဆောင်ချက်ဒီနဲ့ပတ်သက်ပြီးတော့လူတူတယောက်ထင်းနဲ့လည်းလုံလို့မရဘူးပြည်သူကတာဝန်ပေးလို့လုံတာတဲ့ခေါင်းဆောင်တယောက်ကသူတယောက်ထင်းနဲ့လည်းမပြည်ဘူးပြည်သူကလည်းလက်ရမှာပဲအဲ့တော့တို့အစိုးရကဘာလဲဆိုရင်အခွင့်အရေးမဲ့ကြံတဲ့အစိုးရဖြစ်နေတဲ့အတွက်ငါတို့ပြည်သူကလည်းသူတို့လုံတာကိုကောင်းတယ်မကောင်းဘူးဆိုတာကိုဒီနေ့ဒီစောင့်ကြည့်ပေးနေလို့မယ်မြစ်တာကြီးကြီးနဲ့စောင့်ကြည့်ပေးနေလို့မယ်အမှုပညာအမြင်နဲ့မြင်မယ်ဆိုရင်တော့မှန်တဲ့ဟာတွေမှန်တယ်သူလုံတာတချို့ဟာတွေလည်းမှားနေတယ်တကယ်တမ်းပညာနဲ့စွမ်းအားတွေအပြည့်ဝထုံထုံသုံးဆွဲနိုင်မှုမရှိတဲ့လုပ်ငန်းဆောင်တာကိုစောင့်တာစောင့်ရမှာနှောင့်နေနေတယ်တိုင်းပြည်တပြည်မှာတော့သူ့ရဲ့ရွက်ဆောင်မှုဟာသူ့စိတ်ကလုတ်ပေးကြတယ်တော့ခရီးမရောက်ဘူးလို့ဟိုကတုံ့တက်တယ်မရောက်နိုင်ဘူးဆိုတာသူမှမဟုတ်ဘူးသူ့တဲ့ဆယ်စအစတရာတော်တဲ့သူတွေဂုံပါဝငွေကြွေးအစစပြည့်စုံတဲ့သူတွေတောင်မှခရီးရောက်လုတ်ဆောင်နိုင်မှုပြည့်ပြည့်စုံလို့မရှိနိုင်တဲ့နိုင်ငံရဲ့အခြေအနေလို့တုံ့တက်တယ်ဒီတော့ပြောစရာလည်းဖြစ်နေတယ်ဆိုတော့အဲ့လို side effect တွေအရန်ထွက်တယ်အဲ့ဒီဟာကို second
plan in the plan BCD sathapyan tu a ma shi yu oh oh taw ni de ma yang wan dai lo pyaung san mi go lo mho ba ja a lout de kaisa ka le ma lou aw lo chan ma pyaw sin mu a lout da mhan de da ma lout paw lout ni bo a ra le ya lwe de lo ba chan myin a ku a social media ya kaisa ni lo facebook ma pwa twa de twet tu ma naw ma twa da ba shi a ma a so yi de law mi so yin di ye pa ဟိုဘယ်လိုမျိုးတော့ဝင်နေစီမင်းတဲ့တိုင်မြင်ပြီးတော့ဒီအမိုက်ဧကဘလောက်ရှိတယ်ပါရှိတယ်ဆိုတော့သူတို့ကတိရမှာပဲလीဒါပေမဲ့ဒါကြီးကတော်တော်ကြီးမှဖြစ်လာနေတယ်ဆိုတော့သိရတယ်သူစောစီးကျိုးတင်လုတ်တင်တာပေါ့အခုဟိုတက်မတော်ကရေတဲကားရောက်လာမှသူတို့ကနောက်မှသွားရဆိုတော့သူတို့အတွက်နည်းနည်းတော့မှတ်ရတော့အဲ့ဒီမှာတနေရာမဟုတ်တနေရာတကယ်တမ်းဒီပြဿနာတစ်စုံတရာရှိနေနိုင်တော့လူဖွဲ့စည
ဒီလိုပြဿနာမျိုးကိုအခုလင်းငိုင်းရဲ့အောင်မြင်ပြဿနာနိုင်အောင်ရှောင်းတိုင်းဝန်ကြီးချုပ်အနေနဲ့အစွမ်းကိုကြိုးစားခဲ့တယ်လို့ပဲတုံ့တက်တယ်။ ပြည်သူများရှင်ခုလောက်ဆိုရင်တော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းတန်ရဲ့လုံဆောင်ချက်တွေပေါ်မှာပြည်သူတွေရဲ့ယူနစ်ကစကားသံအချက်ကိုကြားသိရတဲ့အတွက်ကျေနပ်မိလိမ့်မယ်လို့မျှော်လင့်မိပါတယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချက်မိကြပါသဖြင့်ကျမနေနိုင်ရေးပါ။